လက်မီလေးနဲ့ကြိုထားတဲ့နွားနို့ကိုအိုးအောက်ချေမကတ်အောင်လို့လိုအပ်တယ်ထင်ရင်မှွေပေးမယ်နွားနို့တွေပွက်ပွက်ဆူလာပြီဆိုရင်အနှဲငယ်မှွေပြီးတာနဲ့မိဘအားဖယ်ပြီးအပူချိန်လေးရော့သွားအောင်ထားပါမယ်ရှင်လက်ညှိုးလေးထည့်ဆန်းကြည့်လို့ခက်နွေ့နွေ့အနေထားလေးဖြစ်ပြီဆိုရင်ဒိန်ချင်ထဲကိုထမင်းစားစွန်းတစ်စွန်းလောက်ထည့်ပြီးတော့မှဒိန်ချင်လေးတွေပျော့ကြွသွားအောင်လို့ဖြော်ပေးမယ်ဖြော်ပြီးပြီဆိုရင်ခက်နွေ့နွေ့နွားနို့အိုးထဲကိုလောင်းထည့်နှံ့နွားအောင်မှွေရောပေးပါမယ်ရှင်နှံ့ပြီဆိုရင်ဒိန်ချင်လုံးမဲ့ဘူးတဲ့ထက်အဖုံးလေးဖုံးမယ်ပြီးပြီဆိုရင်စောင်းတူတူဒါမှမဟုတ်မျက်နှာတုပ်ပွားထူထူလေးနဲ့ထုတ်ပြီးတော့မှအခန်းအပူမှာပဲ9နာရီကနေ6နာရီခန့်ထားပါမယ်ရှင်အဲ့ဒီအချိန်တော်တွင်လေးမှာဒိန်ချင်ဘူးလေးကိုလုံးဝမရွှေ့မလှုပ်ပဲထားဖို့လိုပါတယ်9နာရီခန့်ထားပြီးတော့မှဒီလိုလေးခဲပြီဆိုရင်ဒိန်ချင်လေးအသင်းဖြစ်ပါပြီခရင်ချီလေးကိုဒိန်ချီတစ်မျိုးပဲတုံးပြီးလုပ်ပြပါမယ်ရှင်ခရင်ချီလေးလုပ်ဖို့အတွက်တံပြက်နဲ့ပစ္စည်းလေးတွေသုံးပါမယ်စလုံးပေါ်မှာစကားလေးခံပါတဲ့အဝတ်စားလေးခံမယ်နှစ်ထပ်ခံပါမယ်ရှင်အဝတ်စားနဲ့ဒိန်ချင်တွေအရင်ရောထွေးမသွားအောင်လို့တတ်နိုင်တဲ့များဆန်းဆန်းပြန့်ပြန့်လေးဖြန့်ပေးမယ်ရှေ့မှာပြထားတဲ့နွားနို့1လီတာကိုသုံးပြီးလုပ်တဲ့ဒိန်ချင်နဲ့လုပ်မယ်ဆိုရင်ခရင်ချီက250 gram ခံရပါတယ်ရှင်ဆိုင်ရဝယ်တဲ့ဒိန်ချင်1ကီလိုကိုသုံးရင်တော့400နဲ့450 gram ခံရပါတယ်အသုံးပြုတဲ့ဒိန်ချင်ပြည့်ကျဲပေါ်မူတည်ပြီးတော့မှရနိုင်တဲ့ခရင်ချီအနေအများကွာခြားမှုရှိနိုင်ပါတယ်ရှင်ပြီးပြီဆိုရင်တော့အရည်တွေထွက်လာအောင်လို့လေးတာလေးနဲ့မိမိအစဉ်ပြေလို့ဖိထားပေးမယ်ကျမကတော့900-800 gram လောက်လေးတာလေးနဲ့ဖိထားပါတယ်ဟဲ့4ချိန်လောက်ဆိုရင်တော့ရပါပြီရှင်ရေခဲတက်တာထဲမှာထားရမှာမို့လို့ရေခဲတက်တာထဲထည့်ပြီးမှဖိရင်ပိုပြီးအစဉ်ပြေပါတယ်ကျမကတော့ကြည့်ရတာလွယ်အောင်လို့ရေခဲတက်တာထဲမထည့်ခင်ဖိပြတာပါတရက်24နာရီထားပါမယ်ဒီလိုထားတဲ့အချိန်တော့အတွင်းမှာထွက်လာတဲ့အရည်တွေနဲ့ဒိန်ချင်မထိအောင်လို့သွန်ပေးရပါမယ်သွန်ပြီးပြီဆိုရင်တော့ငကိုအတိုင်းအလေးလေးဖိပြီးပြန်ထားပါမယ်ရှင်တရက်24နာရီလောက်ထားပြီးပြီဆိုရင်တော့အရည်တွေအများကြီးစိတ်ဝင်နေတဲ့အဝတ်အစားကိုလဲပေးမယ်ပြောနေဒီလိုတတိထားပြီးကင်တွယ်မယ်အဝတ်စားအသစ်ကိုမသုံးချင်ဘူးဆိုရင်တော့အဟောင်းလေးကိုပဲအရည်တည်တည်ချာညှစ်ထုတ်ပြီးတော့မှပြန်သုံးလို့ရပါတယ်တန်ပြန်ဖို့တော့လိုပါတယ်ရှင်ပြီးရင်တော့ပထမရက်တုန်းကလိုပဲအလေးလေးဖိပြီးတော့မှရေခဲတက်တာမှဆက်ပြီးထားပါမယ်ရှင်နှစ်ရက်ပြည့်ပြီဆိုရင်အဝတ်စလဲတာပဲဖြစ်ဖြစ်အရင်ညှစ်ထုတ်ပြီးပြန်သုံးတာပဲဖြစ်ဖြစ်ထပ်လုပ်ပေးမယ်အရည်တွေကုန်လူနီးပါးဖြစ်ပြီးမို့မှာလာပါပြီခရင်ချီအနှံ့လေးလည်းမွေးလာပါပြီ3ရက်မြောက်နေ့မှာတော့ cheesecake အပါအဝင်မုတ်လုံနီးအတော်များများမှာသုံးလို့ရတဲ့ခရင်ချီလေးအသင်းဖြစ်ပါပြီအသုံးမပြုသေးဘူးဆိုရင်တော့လေလုံဘူးလေးထဲထည့်ပြီးတော့မှရေခဲတစ်တာမှာသိမ်းပါမယ်တပတ်10ရက်လောက်ကတော့အထားခံပါတယ်ရှင်